အားလုံးမင်္ဂလာပါဒီရက်ကျွန်တော်ပြောပြမယ့်ကားအကြောင်းအရာလေးကတော့ခုချိန်မှာဆောင်းရီရခဏနေဖြစ်တဲ့ကြောင့်ဆောင်းရီမြောက်ခင်ကျွန်တော်ကားကိုဘယ်လိုအရင်ဆုံး check ရရမလဲဆိုတာကိုဒီ video လေးမှာပြောပြမှာဖြစ်ပါတယ်ခုကျွန်တော်truck ကိုတုံးပြီးတော့မှဥပမာအနေနဲ့ဖြစ်ကျွန်တော်ဒီဘယ်လို check ရရမလဲဆိုတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးနေချက်မှာဒီခွန်းလေးမနော် engine ခွန်းလေးကိုချက်အောင်မနော်ဘာဖြစ်လို့ဆိုတော့ engine ထက်ကအပူပေးတာကဒီကားထဲအပူပေးတာကဒီခွန်းလေးကမနော်အဲဒီခွန်းလေးပြည့်မပြည့်ကိုကျွန်တော်တို့ပထမဆုံးအနေနဲ့ချက်မှာပေါ့နော်ပထမဆုံးengine ခွန်းလေးကိုချက်ခင်မှာဒီထားရမှာကဒီခွန်းလေးကမနော်ရေခက်ဖြစ်ဒီခွန်းလေးဒီဟာကိုဖွင့်မဆိုရင် engine အေးအောင်ထားပြီးတော့ဖွင့်ရမှာပေါ့နော်ဖြစ်လို့ဆိုတော့ပူတဲ့ချိန်မှာဖွင့်နေဆိုရင်ကိုယ်အပူလောင်နိုင်ပါတယ်ကျွန်တော်ဒုတိယအနေနဲ့ချက်ရမှာဒီ wiper blade ပေါ့နော်ဒီရှစ်က windshield ကိုတုပ်ပေးတဲ့ wiper blade ကိုချက်ရမှာဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့မိုးရွာတယ်ဆိုရင်ဒီ wiper blade ကမကောင်းဆိုရင်ဒီမိုးတွေကိုရေတွေကိုမတုပ်ပြဆိုရင်အနေနဲ့ရှိနိုင်တော့ပေါ့နော်အဲ့ဒါကြောင့်ဒုတိယအနေနဲ့ဒီ wiper blade ကောင်းမကောင်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ချက်ရမယ်မကောင်းဆိုရင်တော့ကျွန်တော်တို့အသင့်နဲ့လဲလိုက်ပေါ့နော်တကြအနေနဲ့ချက်ရမှာကတော့ကျွန်တော်ရဲ့ကားဘိန်းပေါ့နော်ကားထိုင်ကိုကောင်းမကောင်းပေါ့နော်ဟောင်းမလားအစ်လဲရမှာလားပေါ့အဲ့မျိုးတော့ကျွန်တော်တို့ချက်မှာတော့မိုးရအဲ့မှာကားဘိန်းဟောင်းပြီဆိုတော့မိုးရတဲ့ချိန်တော့မှာတော့ကိုရဲ့ braking performance ကိုလည်းထိခိုက်စေတယ်ပေါ့နော်ကားဘိန်းဟောင်းသွားတယ်ဆိုရင်ဥပမာအဖြစ်ဒီကားဘိန်းပေါ့နော်ဒီကားဘိန်းကကျွန်တော်ဝယ်ထားတာအစ်ဒီနေ့ပဲဝယ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ကားဘိန်းအရင်ကောင်းပါတယ်ကျွန်တော်တို့ကောင်းမကောင်းဘယ်လိုကြည့်ရမလဲဆိုရင်ဒီမှာနော်သူ့ရဲ့သူ့ရဲ့ tire ရဲ့ thread ပေါ့နော်သူ track ကအရင်ကောင်းနေတယ်ပေါ့နော်ကိုဥမာဟိုဒီကိုဒီရဟောင်းနေပြီသူ wear indicator ဒီအောက်မှာပေါ့နော်အဲ့ဒါဒီရဲ့ carbon ရဲ့အဲ့ဒီ track ကအဲ့ဒီအောက်ထိဒီကနေဒီ indicator ထိရောက်ဆိုရင်ကျွန်တော်ကဘယ်ရင်အစ်စ်လဲရမှာပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ချက်ရမှာကကျွန်တော်ရဲ့မီတီပေါ့နော်ကောင်းမီဒီမီပြီးတော့မှကိုယ့်နောက် brake mirror တော့ပေါ့နော်အဲ့ဒါအရင်ဆုံးချက်ရမယ်ဒါက safety အတွက်လည်းအရေးကြီးတော့မှကျွန်တော်ဒီဟာဆိုတော့မဖြစ်မနေကျွန်တော်တို့ချက်ပါပေါ့နော်ဒီဗီဒီယိုလေးကတော့တလားပါပဲဒီဗီဒီယိုကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တဲ့အသုံးဝင်နေဆိုရင် like and share လုပ်ပေးပါပြီးရင်တော့အောက်မှာဗာသိချင်လို့ဆိုရင် comment မှာရေးလို့လည်းရပါတယ်ပြီးရင်ကျွန်တော်ဗီဒီယိုကိုတော့ YouTube မှာလည်းတင်ထားပါတယ် YouTube channel လေးကိုတွားပြီးတော့မှ subscribe လေးလုပ်ပေးကြပါအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတွေ့ကြရအောင်